လက်ရှိမှာစိန်ခေါ်မှုမျိုးမျိုးရင်ဆိုင်နေရတဲ့အတွက်နိုင်ငံဖွံ့ဖြိုးတိုးတက်မှုဟာနောက်ကျကျန်ရစ်ခဲ့တယ်လို့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ကပြောပါရယ်မလရှိရနေကမုံရွာမြို့မြို့တော်ခမ်းမမှာပြုလုပ်ခဲ့တဲ့လူလူတွဲဆောင်ပွဲမှာနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ကပြောကြားခဲ့တာဖြစ်ပါရယ်နောက်ရနိုင်ငံမှာအခုချိန်မှာရှိစိန်ခေါ်မှုမျိုးမျိုးနဲ့ရင်ဆိုင်နေရမှာတိုးတက်မှုတွေရှိတဲ့ဒါရောကျွန်တော်တို့လည်းအသိမှပြပါရယ်ဒီအတွက်လည်းကျွန်တော်တို့ငုံပြပါရယ်ဒါနဲ့ဆက်ပြီးတော့တိုးတက်ဖို့အများကြီးလိုပါသေးတယ်ဒီလိုလဲဆိုတော့ကျွန်တော်နိုင်ငံမှာဆိုလို့ရှိရင်ဖွံ့ဖြိုးတိုးတက်မှုမှာဒီဒေသအတွက်ကဘာကြီးခုလုံးနဲ့တိုင်းရှိကိုမပြောနဲ့ကျွန်တော်တို့ဒေသအတွက်မှာတော့နောက်ကျကျန်နေခဲ့တယ်ဆိုတာအများအားဖြင့်ပါတိုးတော့နောက်ကြကြံရိတ်ခဲ့ခြင်းကြောင့်ရှေးကနိုင်ငံတွေကိုသင်ခန်းစာယူကာချောင်းဝဲဆောင်ရံကိစ္စတွေကိုလေ့လာနိုင်မယ်လို့လည်းနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ကပြောပါရယ်